ဟိုင်းကျွန်တော်ဝေးလင်းပါလူငယ်တွေကသူတို့အတူယူအားကြောက်လဲလူတယောက်ကိုသူတို့ယင်ထဲမှာရှိတဲ့အကြောင်းအရာလေးတွေကိုမေးခွန်းလေးထုတ်ပြီးတော့မေးတတ်ကြပါတယ်အခုဆိုရင်လူငယ်တွေရဲ့လေးစားမှုကိုအများဆုံးရထားတဲ့ဒေါ်အောင်ဆန်းစုကြည်ကိုသာမေးခွန်းတစ်ခုမေးခွန်းရခဲ့မှာဆိုရင်ဘယ်အကြောင်းအရာမှမေးခြင်းလဲကျွန်တော်တို့မေးခွန်းလေးမေးမယ်လူငယ်တွေကိုလိုက်ရှာလိုက်ကြရအောင်အမေကျမ်းမာရေးပေါ့အဓိကအမေကျမ်းမာရေးကိုမေးဘယ်လိုမျိုးဆက်ပြီးတော့ဆောင်ကြောက်မလဲပေါ့အဓိကအဲ့ဒါပဲသိချင်တာပါဒါဖြစ်လို့လည်းတော့တက်ပြီးတော့လောရမှာလည်းအများများလေကျွန်တော်နိုင်ငံနဲ့ပတ်သက်ပြီးတော့အားကြောင့်မို့အမေကဒီတက်ကိုပို့ပြီးကျမ်းမာရေးကောင်းမှဖြစ်မယ်အားကြောင့်မို့ပါဒီကတော့ဟုတ်လို့ဒီမှာတယောက်ရဲ့အခွင့်အရေးကိုပျို့ရရစီပြီးပေါ့ဒါပြီးတော့အခုနောက်ပိုင်းအလုပ်ရှင်တွေကကြာရင်အကြောင်းတက်ဖို့နဲ့ပတ်သက်ပြီးတော့ခွင့်အရေးလည်းမပေးကြဘူးနော်လားလာရင်လည်းဖျက်ကြတယ်လက်တလုံးမှာဖြစ်ပြက်နေတယ်ဒီမှာဟော traffic ဘိုင်းဆိုင်ရန်ကုန်မှာရှိရတယ်ဆိုရင်ရန်ကုန်မှာ traffic ဘိုင်းဆိုင်ရတယ်ဒီနောက်တစ်ခါကျတော့ပညာပေးပညာရေးဒီနောက်တစ်ခါကျအခုလူငယ်တွေအတွက်ဒီလမ်းကြောင်းဥပမာတချို့ကြီးကျတော့လမ်းကြောင်းကိုဘယ်လိုဝင်ရပြီးတော့လမ်းကြောင်းမသိရတဲ့နေရာအများကြီးရှိတယ်ပြီးတော့တချို့နေရာမှာကျတော့လမ်းကြောင်းဥပမာဝင်ရပြီးတော့လည်းသိလမ်းကြောင်းမပွင့်တဲ့နေရာရှိတယ်အဲ့ဒါကျတော့ကျွန်တော်အဲ့လို3မိနစ်ကောင်ပြေးချင်တယ်ခင်ဗျာဘာအကြောင်းအရမ်းလဲပြောကြအခုလောဖြစ်ပြနေတဲ့လမ်းပန်းဆက်သွယ်ရေးအခြေအနေကိုဘယ်လိုများဖြေရှင်းပေးကြည့်မှာလဲလုံးဝသိမှာလဲဘာဖြစ်လို့လဲဆိုတော့သူတို့အခုအလုံးလုံးနေရဝေးတဲ့အတွက်ဟိုကားလမ်းတွေကပိတ်တော့သွားလာရင်အခက်အခဲရှိလို့ပါဘူးဟာလမ်းပိတ်နေတာနဲ့ပတ်သက်ပြီးတော့ဘယ်လိုဟိုစီမံကိန်းချပြီးတော့ဆောင်ရွက်စီဆောင်ရွက်ထားလဲအဲ့လိုမျိုးဘယ်လိုဖြေရှင်းပေးမလဲပြည်လုံးဖြေရှင်းပေးမလို့ဆိုတော့အဲ့လိုမျိုးမေးကြည့်ပါတယ်ညီမအနေနဲ့မေးချင်တာကတော့ဒီပညာရေးအတွက်ပေါ့နော်အခုလူငယ်တွေပညာရေးအတွက်ဘယ်လိုမျိုးဆက်ဆက်ပြီးတော့တူတောင်ဘယ်လိုမျိုးရေးလုပ်ထားလဲဆိုတော့အားလေးတော့မေးချင်ပါတယ်အဲကြောင့်သိချင်ပါတယ်ကျွန်တော်ကလမ်းမဆက်သွယ်ရေးနဲ့ပတ်သက်ပြီးမေးချင်တယ်ဗျာဘာလို့လဲဆိုတော့လမ်းမဆက်သွယ်ရေးနဲ့ခက်ခဲနေရောဗျာကျောင်းလေးပါကြီးသွားတဲ့အချိန်ကြီးနည်းနည်းအချိန်ကြီးပါကြီးကြာကြာသွားတယ်ဟုတ်တယ်အခုဟိုဘွေရပြီးရဲ့လူငယ်တွေအတွက်ပေါ့နော်နောက်နောက်ဆက်အလုပ်ကံအခွင့်အရေးနဲ့ရလာဖို့အတွက်ဘယ်လိုများဖြစ်စင်ထားလဲပေါ့နော်အဲ့ဒါလည်းမေးချင်ပါအခုလည်းဆိုတော့အခုလောဆယ်ဖွဲရပြီးတော့အလုံးကင်မဲနေလို့ရတယ်လူငယ်အများများနေတယ်လေအဲ့ဒါဆိုတော့ဟုတ်ကဲလူငယ်တွေကတော့သူတို့ပြောချင်တဲ့အကြောင်းအရာလေးတွေတော့ပြောသွားခဲ့ပြီးပါပြီတကယ်ချင်းလို့ဆိုရင်ဒေါအောင်ဆန်းစုကြည်ကိုဗာမေးခွန်းတွေမှာမေးချင်လဲမေးခွန်းမှာမေးချင်တယ်ဆိုရင်ကျွန်တော်တို့ရိုးရိုးဘေးဆိုးနဲ့ရိုးရိုးဆိုင်မှာဝင်ရောက်ရှယ်ခဲ့ပေးပါအောင်ဘိုင်း